အားလုံးပဲမင်္ဂလာပါ KTA Crochet YouTube channel နဲ့ Facebook page ကနေပြီးတော့ပြန်လည်ချုပ်ဆိုလိုက်ပါရနော်ဒီတစ်ခါတော့ဒီလိုဖေပြကလစ်ပုံစံလေးကိုထုတ်ပြသွားမှာဖြစ်ပါတယ်เนาะဒီကလစ်လေးကိုထုံးမယ်ဆိုရင် make cotton 5 line 2ยောင်းလိုပါမယ်เนาะอันไซก็တော့2.5 mm ကိုต้มပြီးတော့โท่ปัดหาပါတယ် ကလေးလေးကတော့9စင်တီမီတာတတောက်ကလစ်ကိုအတုံးပြူထားပါရနော်ပြီးသွားရင်တော့ကလစ်အောက်ခံစာဖဲစာလေးလိုအပ်ပါတယ်နော်ဒီလိုဖဲစာလေးတွေကအဖြူမမဟုတ်ဘူးပေါ့နော်တခြားအရောင်လေးတွေလည်းသုံးလို့ရပါတယ်နော်ပြီးသွားရင်တော့ကတ်ဖို့အတွက်ကော်ထောက်လေးလေးလိုမယ်နော်ဒါဆိုရင်တော့ဒီကလစ်လေးကိုစပြီးတော့ထုတ်ကြည့်အောင်နော်အရင်ဆုံးခြီကိုဝင်းရှင်လေးအရင်ဆုံးတစ်ခါလောက်လိုက်ပါပေါ့နော် ဒါလေးကဂွင်းရှင်လိုခေါ်ရနော်ပြီးမှ chain လေးတွေစက်နဲ့ခါထပ်ထိုးမယ်နော်1 2 3 4 5 6 7 8 9 10 11 12 chain စက်နဲ့ခါထိုးပြီးသွားတဲ့အခါမှာခြစ်ထွမ်းနေတဲ့အပေါက်မဟုတ်ဘူးဒီဘေးနားကအပေါက်လေးကနေပြီးတော့အပ်ထိုးထည့်မယ်ပြီးတော့ခြီကိုဆွဲယူလာမယ်ပြီးရင် ချီဆွဲသွင်းလိုက်မယ်နှစ်ပောက်လုံးဒါတိုင်တူတတိုင်းပေါ့နော်အမမာရင့်မယ်ဒုတိယပောက်ပေါ့နော်နောက်တစ်ပောက်မှာချီယူလာမယ်ဒီအဖပေါ်ကသုံးပောက်စလုံးကိုတခါတည်းထုပ်မယ်ဒါကိုတိုင်လက်လို့ခေါ်တယ်အမမာရင့်မယ်တတိယအပောက်မှာချီယူလာမယ်အရှိကနှစ်ပောက်ကိုကြော်မယ်တခါနောက်ထပ်နှစ်ပောက်ကိုထပ်ကြော်မယ်ဒါကိုတိုင်ရှီလို့ခေါ်တယ်နော် ဒီနေရာမှာကြာတော့တိုင်ရှီလေးတွေပဲဆက်ထိုးมาဗောเนาะတိုင်ရှီနှစ်တိုင်ยัดပြီးဗောเนาะဒါဆိုอีตိုင်โตเยตိုင်เล่เยตိုင်ရှီဆက်ထိုးต่อมาเนาะတိုင်ရှီ3ดိုင်အမရစ်မယ်ချီယူလာမယ်တိုင်ရှီ၄ดိုင်အမရစ်မယ်ချီယူလာမယ်ဒီလိုနှစ်ခါจ่อเบียมาเนาะ5ดိုင် တောက်တိုင်းချီယူလာမယ်ခွနတိုင်းခွနတိုင်းပြည့်သွားပြီတိုင်ရှိတက်တက်ခွနတိုင်းပြည့်သွားပြီဆိုရင်အမှရိပ်ပြီးတော့နောက်တစ်ပောက်မှတိုင်လဲထိုးမယ်တိုင်လဲကြတော့ဒီအဖော်က၃ပောက်လုံကိုထခါရဲကြော်ပေးရတာပေါ့နော်ပြီးတော့အရင်ဒီနောက်ဆုံးပောက်တစ်ပောက်ထဲမှကြာတော့တစ်ပောက်ထဲကိုတိုင်တို့၃နိုင်ထိုးမယ်နော်ဒီအဲ့ဒီပောက်မှာပဲ အောက်ထက်တိုင်တို့တိုင်း2အဲ့ဒီဘောက်မှာပဲနောက်ထပ်တိုင်တို့တိုင်း3ဒီလိုမျိုးတပောက်ထဲကိုတိုင်လို3နိုင်ကို w လို့ခေါ်တယ်เนาะပြီးတော့ယင်ပြန်꿰မြဲဒီအပောင်းမဟုတ်ပဲねဒီတိုင်လက်ရဲ့အောက်တက်တဲ့မှာတိုင်လက်ကိုထိုးပေးရမှာเนาะအနောက်ကခြစ်စားလေးဟောပါသိမ်းပြီးတော့ဒီလို3ဘောက်လုံးကိုတစ်ခါတည်းထောက်မယ်တိုင်လက်တဲ့တိုင်း ဒီရင်စစောကားအတိုင်းပဲဒီတိုင်းရှည်ရဲ့အောက်တက်မှာတိုင်းရှည်ခွနဲ့တိုင်းထက်ထိုးมาပါနော်တိုင်းရှည်ရဲ့အောက်တက်မှာတိုင်းရှည်ကိုစာထိုးမယ်ရှည်နှစ်ပောက်ကျော်နောက်ထပ်နှစ်ပောက်ကျော်တိုင်းရှည်တိုင်ရပြီနောက်ထပ်တိုင်းရှည်ရဲ့အောက်တက်မှာနောက်ထပ်တိုင်းရှည်တတိုင်း next time ဒီအနောက်ကချီစောက်ကိုဖြတ်လို့ရပြီဗောနော်အနာသုံးတိုင်းလာပြင်ပြီးပါပြီဆိုတော့ရပြီနော် พี่ท้วยเนาะต่ายสีเล4ต่ายปิ๊กเอาแซ่ถูมาบ่เนาะถ้าซื้อยต่ายสี3อมมายิเมฉียูลาเมต่ายสีทูเม2อมมายิเมฉียูลาเมต่ายสีทูเม5น้อตะบาวมา6น้อตะบาวมา ခွန်း ਨੇ တိုင်ရှိခုနှစ်တိုင်ပြည့်အောင်ထိုးပြီးသွားရင်နောက်ဆုံးဂျန်၄ပေါင်းมาတိုင်လက်ရဲ့အောက်တဲ့ထဲมาတိုင်လက်ထိုးမယ်နောက်ဆုံးဒီပေါက်ထဲมาကြတော့ဒီပေါက်ထဲကိုတိုင်တို့နှစ်တိုင်ထိုးပေးလိုက်มาဗောနော်တိုင်ဘွားဗောနော်ပြီးသွားရင်တော့ပထမဆုံးစထိုးခဲ့တယ်တိုင်တို့ရဲ့ထိပ်มาရှက်កော်နဲ့ချိန်လိုက်မယ်เนาะဒါဆိုရင်ပထမအစစ်ပြီးပြီးဗောနော်ဒီလိုပုံစံလေးရမယ်เนาะ ဒုတိယဆက်တက်ဖို့အတွက်ချိတ်တစ်ခါထိုးလိုက်မြေရှက်ကုန်နဲ့ချိန်ထားတဲ့အပေါက်မှာပဲတိုင်တူလေးတပောက်ထဲကိုနှစ်တိုင်ထိုးလိုက်မြိုင်ပွားပေါ့နော် V ထိုးလိုက်မြီးသွားရင်တော့ဒီမှာတိုင်တူလေးတွေတပောက်တိုင်စီဆက်ထိုးမယ်ဒီနိတောလေ၅၆ ခရှင်းကိုကိုးတိုင်ပြည့်ရမယ်နော်ပြီးသွားရင်အပေါ်မှာတနှင်း3 3ပေါက်ရှိတယ်အဲ့ဒီ3ပေါက်ကိုတပောက်ကိုနှစ်တိုင်နှစ်တိုင်စီနဲ့ထိုးမယ်နော်ပထမပေါက်မှာတိုင်တူနှစ်တိုင်ထိုးလိုက်မယ်ဒါကို v တစ်ခါလို့ခေါ်တယ်တိုင်ဘွားတစ်ခါအလဲတဲ့တဲ့မှာတပောက်တွေကိုနှစ်တိုင်ထိုးမယ်ဒါဆိုရင်တိုင်ဘွားနှစ်ချောင်းရပြီနောက်တပောက်မှာလည်းတပောက်တွေကိုတိုင်တူနှစ်တိုင်ထိုးမယ် ဒါက 3v ပေါ့နော်တိုင်ပွား3ချိပြီးရင်တော့တဘောက်တစ်တိုင်စီ ਨੇ ဘေးနာအပေါက်ကနေပြီးတော့တိုင်တို့လေး၄တိုင်ပြစ်အောင်ဆက်ထိုးသွားမယ်နော်အခုနှစ်တိုင်ရပြီဆိုတော့3၄5 6 7 9 တိုင်တို့ကိုးတိုင်ပြီးပြီဆိုရင်နောက်ဆုံးမှနှစ်ပောက်ပို့နေတယ်အဲ့ဒီပို့နေတဲ့နှစ်ပောက်ကိုတိုင်ဘွားထိုးမှာပါเนาะတပောက်ကိုနှစ်တိုင်နှစ်တိုင်စီနဲ့ထိုးမယ်เนาะနောက်ဆုံးပောက်မှာလည်းတိုင်တို့နှစ်တိုင်เนาะပြီးသွားရင်တော့ပထမဆုံးစထိုးခဲ့တဲ့တိုင်တို့ရဲ့ထိပ်တည့်တည့်မှာရှက်ကော်နဲ့ချိန်လိုက်မယ်ဒါဆိုရင်တော့ဒုတိယစစ်ပြီးပါတော့เนาะနောက်တရာအောင်ပြောင်းမယ်အဖြူအောင်ခြစ်စာကိုပြောင်းတင်တဲ့အရာကိုဒီကွင်းလေးကိုဆွဲသွင်းလိုက်ပါပါเนาะပြီးရင်ဒီအပြာအောင်ခြစ်စာကိုတင်းတင်းဆွဲမယ် Chain တစ်ခါထိုးလိုက်မယ် ရှက်ကော်ခြိတ်ထားတဲ့အပေါက်ကိုကြော်လိုက်မယ်နော်ဒုတိယအပေါက်မှာတိုင်တူတိုင်တူသွာပြီးတော့စထိုးလိုက်မယ်တိုင်တူပြီးရင်တိုင်လက်ထိုးဖို့အတွက်အမထခါရစ်ထားမယ်တိုင်လက်ကိုကြာတော့အနောက်ကရှက်ကော်ခြိတ်ထားတဲ့အပေါက်ကိုသွားထိုးမယ်တိုင်တူထိုးရတဲ့အပေါက်ကိုကြော်လိုက်ပါတော့နော်ဒီလိုမျိုးရှစ်ရှစ်လေးဆွဲထိုးလိုက်မယ်နော်ပြီးရင်ဒီအပေါက်မှာရှိတဲ့သုံးပေါက်လုံးကိုတစ်ခါတည်းကြော်မယ်နော်ပြီးရင် chain နှစ်ခါထိုးမယ်စစောကတိုင်လက်ထိုးရတဲ့ ထိုက်ပေါ့နော်ဒီ၃ပောက်စလုံးကိုအပြန့်ထိုးထက်ပြီးရင်ချီယူလာမယ်အနောက်ကအပေါက်တွေကိုတစ်ခါတည်းထဲချလိုက်ရှက်ကော့ပေါ့နော်အဲ့လိုဖြစ်သွားမယ်ဒါတစ်ကြိမ်ပေါ့နော်ပြီးရင်နောက်တစ်ပောက်ကိုကြော်မယ်နောက်တစ်ပောက်မှာတိုင်တူသွားထိုးမယ်ပြီးရင်အမရစ်မယ်တိုင်တူထိုးရတာကိုကြော်ပြီးတော့ဟိုအနောက်ကကြော်ခဲ့တဲ့အပေါက်ကိုသွားပြန့်ထိုးမယ်အနောက်ပြန်လှည့်သွားတာပေါ့နော်ချီရှိရှိလေးဆွဲထုတ်လာမယ်၃ပောက်လုံးကိုကြော်မယ် ပြန် chainId နှစ်ခါထိုးမယ်ဒီတိုင်းလက်ရဲ့ထိတ်တက်တဲ့သုံးပေါက်လုံးကိုအထိုးထည့်ပြီးတော့ရှက်ကော်နဲ့ချိန်လိုက်မယ်ဒါဆိုရင်ဒုတိယ chainId ပြီးပြီနောက်တစ်ပေါက်ကိုကြော်နောက်တစ်ပေါက်မှသွားပြီးတော့တိုင်တူဆားထိုးမယ်အမမှာတစ်ခါရစ်မယ်ကြော်လိုက်တဲ့အပေါက်မှာတိုင်လက်ကိုသွားထိုးမယ်ဒီတိုင်းတူပေါက်ကိုကြော်နော်ပြီးရင်ဒီနေရာမှာကြော်လိုက်တဲ့အပေါက်မှာသွားထိုးမယ်ရှည်ရှည်လေးထောက်ပေးဖို့မမေ့နဲ့နော် chainId နှစ်ခါ တိုင်းလေရဲ့ထိုက်မှာရှက်ကောဒီပုံစံအတိုင်းပဲဗောနော်တပတ်လေတော့ဒီလိုပုံစံအတိုင်းဆက်ပြီးတော့ထိုးသွားပြီဗာနော် အစောင်းရောက်ပြီဆိုရင်တော့ဒီလိုအနေထားလေးရပြီဆိုရင်ပထမဆုံးစထုတ်ခဲ့တဲ့တိုင်တို့ရဲ့ထိပ်မှာရှက်ကော်နဲ့ချိန်လိုက်မယ်เนาะအတက်ရုံဖြစ်အောင်ချိန်ပေးပါเนาะပြီးရင်တော့ခြစ်ဖြတ်လို့ရပြီဒီခြစ်စာကိုဒီကွင်းလေးတဲကိုထည့်ပြီးတော့ဒီထိုးတဲ့အက်လေးနဲ့ပြောပါเนาะဒီအဖြူရောင်ခြစ်စာတွေရဲ့အနောက်နာကိုရအောင်ခေါ်သွားပေးပါဘောเนาะဒါလို့လဲဆိုတော့ဒီခြစ်စာလေးကဒီအနောက်မှာကော်နဲ့ကတ်လိုက်ရင်ပျောက်သွားအောင်လုပ်ပါเนาะ ဒါဆိုရင်တော့ကလစ်အောက်ခံအဝိုင်းလေးထို न न းလို့ပြီ न न းပါတော့။ဒါလေးလည်းအရန်ကိုချက်စရာကောင်းနေပါပြီနော်။ဖဲပြားလေးထိုးဖို့အတွက်슬린ော့လေးနော်၊ဂွင်းရှင်လေးလုပ်မယ်။ပြီးရင် chain 12ခါထိုးမယ်နော်။3 4 5 6 7 8 9 10 11 12 13 14နော် chain 12ခါပြီးသွားပြီဆိုလို့ရှိရင်ဘေးအပေါက်ကနေပြီးတော့တိုင်တို့လေးတွေတပောက်တိုင်စီနဲ့17တိုင်ထိုးมาပါတော့နော်။ ຫນັດຕາຍຕົງຕາຍ lê ຕາຍ7ຕາຍປີ້ອອງဆက်ປີດໍທູ້ລະໄປເນາະຈາກສຸຍເດອະສົງທີ7ຕາຍປີ້ປີບໍເນາະດີນີ້ຫາ lê ມາຜົມມີ້ກໍແຫຼະຜົ່ຜ່ລະໄວທູ້ແມ່ຕາຍໂຕກໍແຫຼະຜົ່ຜ່ໄວທູ້ເນາະດຸດຍາຊິຕັດບູໄຊງທີຂາທູ້ແມ່ດາ lê ໂອດີລໍ lê ປ່ຽນຫຼ່ເບບາເນາະປ່ຽນຫຼ່ບີໂຕຫຍັງດີ ଛି ຖ້ວນດີແອປາຫມໍເຮົາເບແນ່ນອກສົງທູ້ແກ່ແດຕາຍໂຕຍ ე ເຖີມມາສຸຍ နှစ်ခုရှိတယ်အနောက်အချမ်းကိုပဲဖွဲ့အခုပြတာပြတယ်ဖွဲ့မိ조사ရဲ့အနောက်အချမ်းကိုပဲတိုင်းတို့ထိုးပေးမယ်နောက်တစ်တိုင်ရထိတ်มาလဲအဲ့လိုပဲဖွဲ့မိစာကနှစ်ခုရှိတယ်အနောက်အချမ်းမှာပဲယူပြီးတော့ထိုးမယ်ဒါကို BLO ထိုးနေလို့ခေါ်တာဗောနော်အဲ့လိုပဲစက်တစ်တိုင်ဗောနော်စက်တစ်တိုင်လုံးပြေးအောင်ဒီအနောက်ချမ်းလေးတွေကိုပဲထိုးပေးဒီနေရာမှာကကြာတော့တိုင်အရင်အတွက်လေးတွေမှန်ဖို့ကအဓိကကြာတာဗောနော် ပထမအစ်စ်မှာတိုင်တူဒီဆက်တိုင်ရှိတယ်ဆိုရင်ဒုတိယအစ်စ်မှာလည်းတိုင်တူဆက်တိုင်ပြည့်ကိုပြည့်နေအောင်မှာဗောနောမပြည့်ရင်ပုံထွက်မလှအောင်เนาะဒီလိုပဲအနောက်ချန်လေးတွေထိုးသွားရင်အရှိကတစ်ချင်းတစ်ချင်းကတော့ဂျန်နေရပါမယ်เนาะဒီလိုမျိုးဆက်တိုင်ပြည့်အောင်ဆက်ပြီးအဆုံးထိထိုးလိုက်ပြပါเนาะဒါကတော့ဒုတိယဆစ်ပြီးသွားတဲ့အနေထားလေးဗောနောဒီလိုပုံစံလေးရရမယ်တတိယဆစ်တက်မယ်ဆိုရင်ချိန်တစ်ခါထိုးမယ် ဒီလိုပြန်လှဲ့မယ်ဒုတိယဆစ်ထိုးခဲ့တဲ့ပုံစံအတိုင်းပဲဒီပထမဆုံးတိုင်တူရအနောက်ဘက်ဖို့မြေအချမ်းကိုပဲတိုင်တူထိုးมาပါတော့ဒတိုင်းပေါ်ဒတိုင်းဆစ်မြေအရှိဖို့မြေခြမ်းလေးတွေခြံခဲ့ပြီးတော့အနောက်အချမ်းมาပဲအထည့်ပြီးတော့ထိုးရတာပါတော့ဒီနေရာမှာလည်းတိုင်တူရေတွက်၁၂တိုင်ပြေးရဒီလိုပုံစံအတိုင်းပဲ၅တန်းထိုးမယ်အခုဆိုရင်၃တန်းရပြီဆိုတော့နောက်ထပ်၄တန်းထပ်ပြီးတော့ထိုးပေးပါတော့ แล้วส่วนนี้สุสุปอง5ด้านทูภีตัวได้ค่ะจ้ะนี่เนาะตะคอกเปลี่ยนกี่อ่ะเนาะดีโลปုံซันด้าน2ด้านปีบีส่วนเองเชิงตะคาทูภีลูสิอย่างฉีเนเนชิชิเล่ဖြတ်ไปပါเนาะปีด้วยินเนาะ6แอเล่เนี่ยดีต่ายโตปรทมปอกกานี่อ่างกอตะคาทုံแมอ่างกานี่ดุติยาปอกออเปลี่ยนทုံแม1คานาวตะบาวมา3คานาวตะบาวมาอ่อปอเปลี่ยนตะแม4คา နောက်တ <sh> စ်ပောက်မှာအောက်ဆင်းပဲ9ခါနောက်တစ်ပောက်မှာအပေါ်ပြန်တက်မြဲ6ခါဒီ6ခါဆိုရင်အလေတက်တက်ကိုသူရောက်သွားပြီဒါဆိုဒီနေရာလေးမှာအဲကြက်ကြက်လေးဖြစ်သွားအောင်ဒီလိုလေး၃ခါလောက်ပတ်ပြီးတော့ခြောက်လိုင်းမှာပေါ့နော်တင်းတင်းလေးခြောက်လိုင်းမြဲပြီးသွားရင်တော့ဒီအလေတက်တက်ကနေပြီးတော့အက်ကိုစီးมาပေါ့နော်ဒီအလေမှာဒီလိုမျိုးလေးတွေအပေါ်ထိုးအောက်ထိုးနေပဲတက်တက်လေးအောက်ကိုထိုးဆင်းသွားပြီပေါ့နော် ဒီလိုလေးထိုးစင်သွားပြီးပြီးရင်တင်တင်လေးဆွဲလိုက်မယ်ဆိုရင်ဒီလိုလေးအလယ်နာလေးစီးသွားမှာပါเนาะပြီးရင်တော့ဒီကြိုးစားလေးနဲ့ပဲဒီဟာလေးကိုဖဲပြားပုံစံလေးရအောင်ပတ်မယ်เนาะဒီလိုတင်တင်လေးပတ်ပေးပါเนาะလေးငါဘက်လောက်လှလှလေးပုံစံလှလှလေးပတ်ပေးဖို့ကြီးကြီးတာပါဘောเนาะဒီနေရာလေးမှာဒီလိုလေးပတ်ပြီးသွားပြီဆိုရင်ဒီကော်ကတ်မနေယာလေးဒီအနောက်နာလေးမှာကြတော့တင်တင်လေး၆မှာပါเนาะနှက်ခောက်၃ခောက်လောက်ဒီလိုလေး၆ပေးပါเนาะ ဒီနေရာကော်ကတ်မှာပဲဆိုတော့မလှလဲပြဿနာမရှိဘူးဗောနောဒီနေရာမှာဒီလိုလေးချုပ်ပြပါမယ်เนาะပြီးသွားရင်တော့ဒီဟာလေးကိုฉีဖြတ်မှာဆစောကားแจงแก่တယ်တစ်ဖက်မှာရှိတဲ့ฉีซอกကိုလည်းအနာသိမ့်ပြရမှာဗောနော ပြီးသွားရင်တော့ကလစ်နဲ့တွဲကပ်ဖို့ဒီဖဲစာလေးတွေကိုဒီအနေတော်ပေါ့နော်လေးတာပုံစံလေးညှက်ထားမယ်ပြီးရင်အပောက်ဖောက်ဖို့တွက်ဒီလိုခောက်လိုက်ပါပေါ့နော်ဒီအပောက်တွေကိုဒီတတောက်ကလင်း5စင်တီမီတာကိုဒီလိုလေးထည့်ပေးနော်အလှတတဲရအောင်ထည့်ပေးပါပြီးလို့ရှိရင်တော့ဒီကလစ်နဲ့အနေတော်လေးဖြစ်ဖို့တွက်ဘေးနားမှာလုံးလုံးလေးပေါ့နော်ဘဲဥပုံစံလေးဖြစ်အောင်ကက်ကြီးလေးနဲ့ပုံသွင်းပြီးတော့ညှက်ပေးရမယ်နော် ပြီးသွားရင်တော့ကော်နဲ့ကဲရမှာပေါ့နော်အဲ့တော့ကော်နဲ့ကဲတဲ့အခါကျရင်ကို့ကြိုက်တဲ့ကော်ပေါ့နော်ဆီလီကွန်ကော်ကိုသုံးလို့ရတယ်ကော်တောက်ကိုသုံးလို့ရဒီမှာကတော့ကော်ကန်းကိုသုံးတာပေါ့နော်ကော်တောက်ထည့်ပြီးတော့သုံးလို့ရတယ်ကော်ကဲဒါကိုဒီအချုံဘက်ကနေစပြီးတော့အရင်ဆုံးထိတ်နယ်လေးကိုပဲကော်အရင်တောက်ထားမယ်ပြီးရင်စစောကဒီခြိစားလေးတွေပေါ့နော်ခြိစားလေးတွေဖြစ်နေတဲ့ပတ်မှာအရင်ဆုံးစကက်လိုက်ပါပေါ့နော်ပြီးသွားရင်တော့ဒီနေရာမှာဂျားတွေကနေပြီးတော့ဖြည်းဖြည်းချင်းကက်သွားလို့ရတယ်နော် ตะคู่ลงโอ้ก่อแน่ไอ้ยังแกะทาเสียมาหลูหลูดาลเอาเลยแห่ๆๆจริงแกะพี่รออะซ้องที่โคพี่ๆจริงอัญวินกวนจ้าพี่อ๋อแกะเลยย่านะดีโหลเลยพี่ๆจริงแกะตัวจ้ะมาเนาะพี่ต่อบี้สรเองที่แพย้าเลโหเลยที่ก่อแน่แกะมาอนาชฉันบ่เนาะมาหละเดชั้นมากอโกตกไล่มากอตกพี่ต่อบี้สรเองเนาะซ้อๆกา ကလစ်အချွန်လေးပေါ့เนาะကလစ်အချွန်လေးကအပေါက်ဘက်မှာရှိတာဖြစ်တဲ့အတွက်ကလစ်အချွန်ဘက်မှာကတ်မယ်ဆိုရင်တော့ဖဲပြားလေးအားအပေါနားလေးမှာတတ်တဲ့ခါမှာရှိနေမှာပေါ့เนาะကြဲဒါဆိုလို့ရှိရင်တော့ဒီဖဲပြားကလစ်လေးထိုးလို့ပြီးပါပြီเนาะအလုံးလဲလိုက်ထိုးရတာအင်ပြေကြပါစေเนาะနောက်ဗီဒီယိုလေးမှာပြန်တွေ့ကြမှာเนาะ